Okay, so di ma bo no tu ye bu ye po ma ro jano ri mye ne dai me Huawei Nova 11i so bi ye bi tha me naw ku wa tu ye di be aw ma ro phone poun san le yo twi ya ma phit tin aw na le ma so yin naw I credit so bi yo ye bi tha ye so ro tu a 2 yang thwet de bo no aku di bu de ma ba de a yang le ye a me yang le ye so bi yo 2 yang thwet de aku jano unbox lou me a yang le ya ro a me yang le phit ba de a ro jano ri kaung le yo pao ji le me bo no theme by bam le so la le ji me so ro di ma ro phone mo no phone wa ro chong lo lo se cha la lai me now by bam le bo no so ro di ma ka get a to twin lo lo ya le pin le the bi tha de da ro silicone cover phit par de da ro silicone cover ji yaw mo no silicone cover ji yaw le phit de now dro ba bam le so ro da ro a twin จูဖြစ်ပါတယ်သူရအတွင်ဂျိုကတော့ကျွန်တော်ဒီမှာဆိုရင်တိုက်စီအတွင်ဂျိုလေးပေါ့เนาะဒီမှာတုံးမိထားတာတော့တိုက်စီအတွင်ဂျိုလေးဖြစ်ပါတယ်ဒီမှာကတော့အတွင်တုံးရေပေါ့เนาะဟွာဝေးအတွင်တုံးလေးပါဝင်လာမှာဖြစ်တယ်ကျန်တာကတော့ဘာမှမပါဝင်တော့ဘူးပေါ့เนาะဆိုတော့ဒီမှာပါဝင်တာကတော့ဆီလီကွန်ကာဗာရယ်စင်ရထုတ်တဲ့ပင်ရအတွင်ဂျိုအတွင်ကောင်းရယ်ဆိုပြီးတော့ပါဝင်လာမှာ ဖြစ်တယ်ဆိုတော့ကျွန်တော်တို့ဖုန်းလေးကိုတစ်ချက်ကြည့်လိုက်မယ်ပေါ့เนาะโอเคသူရဲ့အမေးရောင်ကအပြောင်းသားကိုတုံးမိထားတာမဟုတ်ဘဲနဲ့ကိုမှကျွန်တော်ဒီမှာဆိုရင်ပေါ့เนาะလက်ရကလုံးဝအထင်မလွဲဘူးသူရဲ့ဘေးပေါ့ကိုကျွန်တော်ဒီနားမှာဆိုရင်လုံးဝလေးတော့ဆက်ဆက်လေးလုပ်ပေးထားတယ်ဒီနားလေးမှာတော့အဝိုင်လေးနေပေါ့เนาะဆိုတော့လက်ထဲမှာခံရတဲ့အနေအထားလေးကတော့မဆိုးဘူးဒါပေမဲ့ဝိတ
plastic bag ကပါဘယ်သုံးမိထားမယ်ပေါ့နော် plastic bag ကပါဘယ်သုံးမိထားမယ်လို့ကျွန်တော်ထင်တယ် camera ပုံစံအဝိုင်းပေါက်ရဲ့ဘေးလေးမှာကျွန်တော်ဒီ steel ရောင်ပေါ့နော် steel ရောင်ငွေရောင်လေးတွေပေါ့နော်ငွေရောင်လေးတွေပတ်ပေးထားတယ်ဆိုတော့ camera ဝိုင်းရကျွန်တော်ဒီမှာဆိုရင်ထင်းနေတယ်လို့မျိုးကြီးဖြစ်နေတယ်ပေါ့နော်ဖြစ်နေချာချာကြီးဖြစ်နေတယ်ဗျာသူရဲ့ဒီ camera ကဒီနားလေးမှာဆိုရင်ဒီတတိလေးပေါ့နော်အလေမှာတက်တက်လေးပဲပါတယ်ကင်မရာရဲ့ဒီဘေးနားကပေါင်နေရကြီးနေတာပေါ့နော်ဒီနားလေးမှာဆိုရင်တော့စပီကာလေးပေါင်ဝင်လာမှာပေါ့နော် ear speaker ပေါက်လေးပေါင်ဝင်လာမှာဖြစ်တယ် single အထုပ်အတွင်းထည့်လို့ရတဲ့အပေါက်ပါမယ်ဒီမှာတော့ကျော်ရီ mic ပေါက်လေးပေါင်ဝင်လာမှာဖြစ်တယ်ဆိုတော့ကျော်ရီတက်ဆာတဲ့ single လေးအချက်ထုတ်ကြည့်လိုက်မှာပေါ့နော် single ပနကက်ဆိုက်လို့ရတယ်ဆိုတာသိအောင်single တကယ်ပဲသုံးမယ်ဆိုရင်တော့ memory card ထည့်ဆိုင်လို့ရမှာဖြစ်ပြီးတော့ single နှစ်ကက်လုံးအသုံးပြုမယ်ဆိုရင်တော့ memory card ထည့်ဆိုင်ပြီးအသုံးပြုလို့ရမှာမဟုတ်ဘူးပေါ့နော်ဒီဘက်မှာဆိုရင်ကျွန်တော်တို့ဒီ mic ပေါက်ရယ်ဒီဘက်ဘေးနားမှာ USB တိုက်စီအသင်းပေါက်ရယ်ဒီဘက်ဘေးမှာဆိုရင်တော့ speaker ပေါက်ဝင်လာမှာဖြစ်တယ် speaker ကလည်းကျွန်တော်တို့တစ်လုံးနဲ့ပဲအသုံးပြုပေးထားတယ်ပေါ့နော်ဖုန်းရယ်ဘယ်ဘက်ချမ်းမှာတော့ထုံးစံတိုင်း volume အတိုးချက်ခလုတ်ပါမယ်နောက်တစ်ခုက power key ပါမယ် power key နဲ့ fingerprint နဲ့အတူတူပဲ side fingerprint ကိုအသုံးပြုရမှာဖြစ်တယ်နောက်တစ်ခုကဒီ power key လေးကသူ့ရဲ့ဒီ bare frame လေးထဲနည်းနည်းလေးအပေါ်လေးကိုရောက်နေတယ်ပေါ့နော်ပေါ်လေးကိုတက်နေမှာဖြစ်တယ်ဆိုတော့သူရဲ့ display ပုံစံလေးကတော့ဒီမှာပါဆိုတော့ကြည့်ရတာတော်တော်လေးကိုရှင်းရှင်းလင်းလင်းလေးရှိတယ် icon ကလည်း icon လေးတွေကလည်းကြီးကြီးလေးနေပေါ့နော် selfie camera ထားတဲ့အပေါက်ကလည်းအရင်ကြီးနေတယ်လို့မခံစားရဘူးသူရဲ့ဒီ display ပုံစံက full view display ပုံစံလိုမျိုးဖြစ်နေတယ်ပေါ့နော် Android version 13ကိုအသုံးပြုပေးထားပြီးတော့မှ AMOLED version လည်း13ကိုပဲအသုံးပြုပေးထားမှာဖြစ်တယ်ဒီမှာက RAM ကကျွန်တော်တို့ဒီ 8GB ပါတယ်ပေါ့နော်ဘာဆိုရင် run 8GB ပါတယ်အဲ့ဒါကိုမှကျွန်တော်တို့ဒီ Sony ရနောက်ထပ် run 3GB ထပ်တိုးပေးထားအောင်မှဖြစ်တယ်ပေါ့နော်ဒီမှာဆိုရင်တော့ဒီ 90Hz refresh rate ရမှာပေါ့နော် screen size က 6.8 inch ရှိပြီးတော့မှ IPS LCD display ကိုအသုံးပြုပေးထားပြီး 90Hz refresh rate ကိုရရှိမှာဖြစ်ပါတယ် resolution အနေနဲ့တော့ 1080x2388 pixel resolution ပါရှိတယ်ဆိုတော့သူ့ရဲ့ဒီ display ကတော့တော်တော်လေးကိုလှတယ်ပေါ့နော်တော်တော်လေးကိုလှတယ်သူ့ရဲ့ display က full view display ပုံစံလိုမျိုးကိုခံစားစေရတယ်ပေါ့နော်အဲ့အတွက်ကျွန်တော်တို့ရုပ်ရှင်ကြည့်ရတဲ့လူတွေဂိမ်းဆော့တဲ့လူတွေအတွက်ကတော့တော်တော်လေးကိုအဆင်ပြေမဲ့အနေအထားမှာရှိတယ်
သူ့ကိုသုံးမိထားတဲ့ SOC ကတော့ Stratocoon ရဲ့680ကိုမှ10နာနိုမီတာကိုအသုံးပြုပေးထားမှဖြစ်တယ်။နောက်ဘက်မှာကင်မရာနှလုံးတက်ဆင်ပေးထားတယ်။ main ကင်မရာက48 megapixel ရဲ့2 megapixel tab ရဲ့ဆိုပြီးတော့ကင်မရာနှလုံးပါဝင်လာမှဖြစ်ပြီးတော့ selfie ကင်မရာကတော့16 megapixel ပါဝင်လာမှဖြစ်တယ်ပေါ့နော်။ fingerprint ကတော့ကျွန်တော်တို့ side fingerprint ကိုအသုံးပြုပေးထားမှဖြစ်တယ်ပေါ့။ peripheral ကတော့ image ပါဝင်လာပြီးတော့မှအားပြန်သွင်းမယ်ဆိုရင်တော့ 40W အားသွင်းမြန်စနစ်ပါဝင်လာမှဖြစ်ပြီးတော့သူတို့ပြောထားတဲ့အရာကတော့ 0% တော့မှ 60%ပါစံကို30မိနစ်ပဲကြာတယ်လို့သူတို့ပြောထားတယ်ဆိုတော့ Huawei Nova 11i ရဲ့ဇီနိုကတော့6သိန်းဝန်းကျင်နဲ့ထွက်ရှိလာမှာဖြစ်ပြီးတော့အခုလက်ရှိကတော့ကျွန်တော်တို့ Priora ကာလမှာ Priora တင်နဲ့လူတွေအတွက်ကတော့လက်ဆောင်ပစ္စည်းတွေရရှိမယ်လို့လည်းသူတို့ပြောထားတယ်ဆိုတော့ကျွန်တော်ရဲ့အနေနဲ့ unboxing video လေးကတော့ဒီလောက်ပါပဲကျွန်တော်ရဲ့ video ကိုကြည့်ရှုနေတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်နောက်တဲ့ video မှာကျွန်တော်ရဲ့ပြန်လည်ဆောင်ပြပါမယ်